အားလုံးပဲမင်္ဂလာပါကျွန်တော်ဦးသက်မော် photography ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ပြခြင်းတဲ့ tutorial လေးကတော့ကျွန်တော်တို့ Photoshop ရဲ့ plugin တစ်ခုဖြစ်တဲ့ Portraiture 3 ကိုဘယ်လိုအသုံးပြုသလဲဆိုတာလေးတင်ပြပေးမှာဖြစ်ပါတယ် Okay ကျွန်တော်တို့ Photoshop ထဲကိုသွားလိုက်ကြရအောင် Okay ဒီမှာကျွန်တော်ဓာတ်ပုံလေးတစ်ပုံဖွင့်ထားပါတယ်ဒီပုံလေးကတော့ကျွန်တော်တို့model ရဲ့မျက်နှာကိုဦးစားပေးပြီးတော့ရိုက်ထားတဲ့ headshot ပုံလေးဖြစ်ပါတယ်ဒီပုံမှာကျွန်တော်တို့ model ရဲ့ screen အသားအရည်ကိုPortraiture 3 အသုံးပြုပြီးတော့ကျွန်တော်ဘယ်လိုချောမွေ့အောင်ပြုလုပ်လို့ရတယ်လဲဆိုတာလေးပြပေးပါမယ် Okay ဒီနေရာမှာတော့ကျွန်တော်တို့ camera raw တို့blemishes တို့စသဖြင့်ကျွန်တော်တို့အသုံးပြုပြီးတော့ကျွန်တော်တို့ edit လုပ်ထားပြီးဖြစ်ပါတယ် Okay Portraiture 3 ကိုဖွင့်လိုက်ကြအောင် Okay filter image genomic Portraiture 3 Okay ဒီနေရာမှာသူကကျွန်တော်တို့screen ရဲ့အသားအရည်ကိုချောမွေ့ဖို့အတွက် normal ရဲ့ medium ရဲ့ strong ရဲ့ဆိုပြီးတော့ကျွန်တော်တို့၃မျိုးသူမှာပေးထားပါတယ်အဲ့တော့ဒီပုံလေးကိုကျွန်တော်တို့နည်းနည်းချဲ့ကြည့်မယ်ဒီမှာ strong ဆိုလို့ရှိရင်တော့ screen ရဲ့အသားအရည်ကတော်တော်လေးချောမွေ့သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါ medium ဆိုရင်တော့ကျွန်တော်အလယ်လက်ပေါ့နော်အလယ်လက်ချောမွေ့ထားပြီးတာ normal ဆိုရင်တော့ကျွန်တော်တို့ပုံမှန်အသားအရောင်တွေအသားအရည်တွေကိုချောမွေ့အောင်သူလုပ်ပေးထားတာဖြစ်တယ်ဒီနေရာမှာဆိုလို့ရှိရင်setting တွေကတော့ default setting တွေဖြစ်တယ်ဒီနေရာမှာကိုကပြင်နေတယ်ဆိုလို့ရှိရင်လည်းထပ်ပြီးတော့ဒီထဲမှာ edit လုပ်လို့ရတယ်ကျွန်တော်ကတော့ဒီနေရာမှာသိပြီးတော့မပြင်တော့ပါဘူးအဲ့တော့ဒီ model ရဲ့အသားအရည်လေးရာကျွန်တော်က normal မှာပဲထားပါမယ်ပြီးရင် new layer ဆိုတာကိုကျွန်တော် check လုပ်ထားပါမယ် okay ကိုနှိပ်ပါမယ်အဲ့ဒီတော့ဒီမှာကျွန်တော်တို့ဒါက before ပါဒါက after ပါအဲ့တော့ဒီနေရာမှာအသုံးပြုတာလေးမှာနည်းနည်းလေးသတိထားစရာရှိပါတယ်အဲ့ဒါကကျွန်တော်တို့model ရဲ့မျက်နှာပေါ်မှာsharp ဖြစ်ရမယ့်နေရာတွေကျွန်တော်တို့အဓိကမျက်လုံးတို့တွေကျွန်တော်မျက်ခုံးကအမွှေးမင်လေးတွေတို့ကျွန်တော်ဒီနှာခေါင်းပေါက်လေးတွေတို့နှာခမ်းတို့စသဖြင့်အဲ့ဒီနေရာတွေမှာပါကျွန်တော်တို့ Portraiture အနေမှာနည်းနည်းချောမွတ် smooth ဖြစ်သွားအောင်လုပ်လိုက်တဲ့အတွက်နည်းနည်းလေး blur ဖြစ်သွားတာရှိပါတယ် Okay နည်းနည်းကြည့်ပါဒါက before ပုံမှာဒါက after ပါအဲ့ဒီတော့ဒီဟာလေးတွေကိုကျွန်တော်တို့ကအခုလိုမျိုးsmooth ဖြစ်သွားတာကိုကျွန်တော်တို့ကမလိုချင်ပါဘူးဒီနေရာလေးတွေမှာတော့ကျွန်တော်မျက်ခုံးမွေးလေးတွေကျွန်တော်မျက်လုံးမျက်ခမ်းရဲ့အဆက်ကလေးတွေကိုပြန်ပြီးတော့ကျွန်တော်တို့က sharpness လေးတွေပြန်ပေါ်ပါမယ်အဲ့ဒီတော့ဒီနေရာမှာကျွန်တော် layer mask ကိုယူပါမယ် layer mask ကိုယူပြီးတော့ကျွန်တော်တို့ဒီ layer ကိုတော့ဒီတိုင်းထားမှပြီးအောက်က sharpness ကိုပြန်ပေါ်မှာဖြစ်တဲ့အတွက် foreground color ကို black ထားပြီးတော့ကျွန်တော်တို့ထုံးစံတိုင်းပဲ brush tool ကိုယူပါမယ်ပြီးရင်ကျွန်တော်တို့ဒီကိုပြန်ပြီးတော့ပေါ်နေတဲ့နေရာလေးတွေမှာပို့လိုက်ရုံပဲဖြစ်ပါတယ် opacity 100 flow 100ထားပါမယ် smoothing 100ဖြစ်ပါတယ်ကြည့်ပါအဲ့တော့ကျွန်တော်တို့ဒီအောက်က layer မှာ
sharpness ဖြစ်ပြီးသားမျက်ခုံးတို့မျက်လုံးတို့နှာခမ်းတို့နှာခေါင်းပေါက်ကလေးတွေတို့ကိုကျွန်တော်ပြန်ဖော်လိုက်တာဖြစ်ပါတယ်ဒီနေရာမှာ before နဲ့ after ကြည့်ပါဒါက after ပါနော်ဒါက before ပါဒါက after ပါဒီနေရာလေးတွေရဲ့ skin လေးတွေ smooth ဖြစ်သွားတာကိုကျွန်တော်တည်တည်ချာချာတွေ့မြင်ရမှာဖြစ်ပါတယ်ဒါက before ပါဒါက after ပါအဲ့ဒီတော့ကျွန်တော်တို့ဒီပေါ်မှာဆိုလို့ရှိရင်ဒီ sun တွေအဆက်ကလေးတွေလည်းကျွန်တော်တို့အောက်က sharpness လေးကိုပြန်ပေါ်ပါမယ်ဒါက before ပါဒါက after ပါဒါက before ပါဒါက after ပါဒီကျွန်တော်နောက်တစ်ပုံထပ်ပြပါဒီမှာဆိုလို့ရှိရင်တော့ဒီ model ရဲ့ပြန်နာမှာရှိတဲ့ကျွန်တော် blemishes အဖူအပိတ်လေးတွေသပင်မွေးလေးတွေကိုကျွန်တော်အတန်းအသင့်ဖြောက်ထားပါတယ်။ Okay စောစောလိုပဲ filter imagenomic portraiture 3 Okay ဒီ model ရဲ့အသားရည်ကိုကြည့်မယ်ဆိုလို့ချင်းတော့ဒီနေရာလေးကတော့နည်းနည်းကျွန်တော်တို့ skin texture တွေနည်းနည်းများတာဖြစ်ပါတယ်အဲ့တော့ကျွန်တော် medium ထားကြည့်ပါမယ် Okay မြင်လားမသိတော့ before နဲ့ after ကျွန်တော် strong ကိုထားကြည့်ပါမယ်ဒါ before နဲ့ after ပါ Okay ကျွန်တော် strong ကို okay လုပ်ကြည့်ပါမယ်ဒီမှာလဲ model ရဲ့မျက်လုံးလေးတွေမျက်ခုံးလေးတွေကျွန်တော်နှာခမ်းလေးတွေကို sharpness ပြန်ပေါ်ပါမယ်ရပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ Photoshop ရဲ့ plugin တစ်ခုဖြစ်တဲ့ Portraiture 3 ကိုဘယ်လိုအသုံးပြုသလဲဆိုတာလေးကျွန်တော်တင်ပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်ဒီအခုပြထားတဲ့ဒီပုံလေးကိုတော့ကျွန်တော်အောက်ကမှာ link လေးပေးထားပြီးတော့ကိုယ်တိုင် edit လုပ်ချင်တယ်ဆိုလို့ရှိရင်download ယူပြီးတော့ edit လုပ်လို့ရပါမယ်Portraiture 3 ကတော့ Photoshop ရဲ့ plugin တစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ကွန်ပျူတာဆိုင်တွေမှာပဲဖြစ်ဖြစ်မေးမြန်းဝယ်ယူပြီးတော့ကျွန်တော်တို့ Photoshop မှာ plugin ကို install လုပ်ပြီးအသုံးပြုလို့ရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့် tutorial တွေကိုလည်းလာရောက်ပြီးအားပေးလဲပါအောင်လို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်